ရန်ကောင်းနာတစ်ခုကတော့အမားတို့ကားကအဲ့လိုမျိုးပေါ့နော်ခင်ရစီချောင်းကိုလိုက်ပြီးတော့ရိုက်ထားတဲ့ကားမဟုတ်တဲ့အတွက်ကြောင့်မလို့နည်းနည်းခံတာပါပဲ။ဟိုအမားတို့ကားကလေသူများရံမြေအမားတို့ကားကိုဒရမာလားဒရမာလို့လည်းပြောလို့မရအောင်ဟာသာကားစစ်စစ်ကြီးရဲ့လို့လည်းမဟုတ်ဘူးပေါ့နော်။ဒီရုပ်ရှင်လောကမှာဖြစ်တတ်တာလေးတွေကိုဟာသာလေးနဲ့ရောပြီးတော့စိတ်ကူးရိုက်ထားတဲ့ကားလေးပါပဲ။အတတ်နိုင်ဆုံးအမားပေါ်ကမဖြစ်အောင်လို့အပေါ်ကမပြောင်းစူးစမ်းထားပါတယ်လို့ပဲပြောချင်ပါတယ်။ဟုတ်တယ်ဟိုပါလဲအမအဖေရှိရဲ့အချိန်မှာပေါ့နော်ဒီအဖေအရင်မျက်နှိုးတဲ့ဒီအလုပ်ကလေးကိုအမတို့မိသားစုအတူတူလုပ်ကြမယ်ဆိုပြီးတော့ဒီကားလေးကိုအမြန်ဆုံးစပြီးတော့ရိုက်ဖြစ်သွားတာပါ။အမတို့ရိုက်သွားတာ2019ထဲကရိုက်ဖြစ်သွားတာပါ။အဖေကတော့2000ဟွာသုံးသွားတာတစ်နှစ်တောင်ရှိသွားပြီ။အမတို့ကအဲဒီကားစားရဖို့စားရွယ်တွေကပေါ့နော်အဖေကအဲ့ရထဲမှာရှိနေတယ်အဖေဘာအဖမသိဘူးဆိုပေမဲ့လည်းအဖေမသိစိတ်အသိစိတ်လေးတချက်တချက်အတိဝင်လာတဲ့အချိန်မှာတိရအောင်ဆိုအမားတို့တွေကတမီးတို့အခုဆိုဘာတွေလုပ်နေပြီဘာတွေခိုင်းနေပြီဆိုတော့အဖေကိုအကုန်လုံးပြောပြရဲဆိုတော့အဖေတိတိမတိတိရအမားတို့လုပ်နေတဲ့ဟာတွေအစကနေအဆုံးထိအရောအဖေနာမှာအမြဲတမ်းအကုန်လုံးပြောပြရဲ